UAB, with you on your journey of life. မင်္ဂလာတောင်ညွတ်ပြည်ပခဖြစ်စင်မှာပါဝင်ခဲ့တဲ့အမျိုးသားရေးလှုပ်ရှားသူတွေကိုဒီကနေ့ဇွန်လ2ရက်နေ့မနက်ကမင်္ဂလာတောင်ညွတ်တရားရုံးမှာရုံးထုတ်ခဲ့ပြီးအာမခံရှောက်ထားမှုတွေကိုတရားသူကြီးကပယ်ချခဲ့ပါတယ်။မင်္ဂလာတောင်ညွတ်ပြည်ပခမှာပါဝင်ခဲ့သူ5ဦးတွေကတင်လင်းထိုက်တင်ထေးအောင်နဲ့မြတ်ဖုံးမို့တို့ကအာမခံပေးဖို့ရှောက်ထားခဲ့တာဖြစ်ပါတယ်။တင်လင်းထိုက်နဲ့တင်ထေးအောင်တို့ကကုသရန်ယောဂါရီရှိနေပြီးမြတ်ဖုံးမို့ကလူငယ်ဖြစ်နေတာကြောင့်လို့အကြောင်းပြကအာမခံရှောက်ထားခဲ့ပေမဲ့တရားရုံးကပယ်ချခဲ့တာဖြစ်ပါတယ်။မင်္ဂလာတောင်ညွတ်မြို့နယ်ညရကုန်းလမ်းမှာဖြစ်ပွားခဲ့တဲ့ပြည်ပခါမှာပါဝင်လုံးစော်ရဲဆိုပြီးတန်ခါနှစ်ပါးနဲ့လူပုဂ္ဂိုလ်5ဦးကိုပြီးခဲ့တဲ့မေလ17ရက်နေ့မှာရဲတပ်ဖွဲ့ကဖမ်းဝင်ရန်ထုတ်ခဲ့ပြီးတင်ထုဇော်ခေါ်ကိုလက်တို့ဇနီးမောင်နှံ2ဦးကိုအဲ့ဒီညမှာပဲဖမ်းဆီးခဲ့တာပါတင်လင်းထိုင်နဲ့တင်ထေးအောင်တို့2ဦးကမေလ15ရက်နေ့မှာဖမ်းခံခဲ့ပြီးမြတ်ဖုံးမို့ကမေလ22ရက်နေ့မှာလာရောက်ဖမ်းခံခဲ့ရတာဖြစ်ပါတယ်တန်ခါနှစ်ပါးကိုတော့ဖမ်းဆီးရမိခြင်းမရှိသေးဘူးလို့သိရပါတယ်မင်္ဂလာတောင်ညွတ်ပြည်ပခါမှာပါဝင်သူတွေကိုမြို့နယ်ရဲတပ်ဖွဲ့မှကတရားလိုပြုလုပ်ပြီးကျစားတဲ့ဒီပုံမှာ9ငါးခန့်ငယ်ပုံမှာ34လို့နဲ့အမှုဖွင့်တာဖြစ်ပါတယ်